အားလုံးပဲတရားရှင်ခင်တော်သင်ပရိသတ်ပေါင်းတော်ကောင်းများမင်္ဂလာပါဒီကနေ့ညတရားရှင်ခင်တော်သင်ပရိသတ်ပေါင်းတော်ကောင်းများအတွက်အနေငယ်များဘာသာရေးမိဘဥစ္စာပြဿနာများနဲ့ပတ်သက်တဲ့တရားဓမ္မတူလေးတွေတွေ့မိမယ်ဆိုပြီးတော့စတင်ပါတယ်လွန်ခဲ့တဲ့3လ4လ5လလောက်ကစတင်ပြီးတော့မြမသာရေဒီယိုကဖုံးဆက်ပါတယ်ဆရာတော်တဲ့ဘာသာရေးမိဘဥစ္စာပြဿနာလေးတွေကိုမေးဖြေလုပ်ချင်လို့ပါတဲ့လို့ပေါ့လို့ဆိုပြီးတော့တလားကို2ချိန်တည်း3ချိန်တည်းဦးစင်းတို့တခါပြေ6ပု္ပ္ပာ10ပု္ပ္ပာ15ပု္ပ္ပာအစရှိပြီဖြစ်ပြီ။အဲ့ဒါကိုယေရီယောကနေတစ်ချက်လွှဲနေတယ်လို့တော့ဘောရီယာနေနဲ့ပပကြားပါတယ်။ဘုံမနုကိုယ်တိုင်တော့တခါမှပြန်ပြီးတော့နားမတော်မူသေးဘူး။အဲ့တော့ဒီတခါမှမနေ့ကယေရီယောနဲ့အတူတူပြီးတော့တနင်္ဂနွေကမေးရတဲ့မေဖို့စာပြဿနာတွေကိုဖြေပြလာခဲ့တဲ့အခါမှာဒီမေဖို့စာပြဿနာတွေကိုတရားရှိခင်တော်သင်ပရိသတ်ပေါင်းသူတော်ကောင်းများလည်းပဲတည်တည်သိလိုက်တာပဲသိရင်ကောင်းကျိုးရှိမှာပဲလို့ဒီပဲပြီးတော့ဒီနေ့တစ်ခုတန်နေတစ်ခုတန်နေပြီးအောင်3မိနစ်5မိနစ်လောက်ကြားထဲမှာပဲမေဖို့စာပြဿနာတစ်ခုကိုပြောပြပါမယ်ပုံစံတွေက12ခုရှိပါတယ်တရားရှိခင်တော်သင်များလည်းတည်လို့တဲ့ဘာသာရေးမေဖို့စာပြဿနာများရှိတဲ့ဆိုရင် comment မှာရေးထားခဲ့နိုင်ပါတယ်ဒါပေမဲ့နံပါတ်1တကယ်သိရင်တဲ့အကြောင်းတရားဖြစ်ရပညာဆန်းရင်လို့လို့ဘာလို့လို့အဲ့လိုဝါတာတာကြောင်းတော်မျိုးကိုမျိုးတွေဖြစ်ရအောင်နံပါတ်1တိလို့ရှိရင်မိမိကိုယ်တိုင်ရောအများပြည်သူရောအကျိုးစီးပွားဖြစ်ရဖြစ်ကြောင်းဖြစ်ရဘာမှအကျိုးကြီးသူမရှိတဲ့ကဘာကြီးမှအကျိုးကြီးလို့လေးကျုံးဆိုတာပဲနားမှာရှိတာလေလို့မြင့်မတော်ဆိုတာပဲနားမှာရှိတာလေလို့ကဘာကြီးပြတ်သွားလို့ရှိရင်ကျိုးကြီးလေးကျုံးကရှိနေဦးမှာလားလို့အဲ့လိုပေါ့ဘေကုဏီမတွေယဟန္တာမဖြစ်သွားလို့ရှိရင်လူပြတ်ထွက်သေးသလားလို့ပါတော့ဘာမှတော့လို့လည်းမရစားလို့လည်းမရတရားကျင့်တဲ့နေရာမှာလည်းဘာတံမိုးမှမရှိတဲ့အချိန်လေးအလကားအားလုံးအာအာရရအဲ့လိုနေတဲ့မိဘဥစ္စာမျိုးတော့ဖြစ်စေချင်ပါဘူးတကယ်သိရင်ရေးမိပါကောင်းရိုးစီးပွားချမ်းသာမင်္ဂလာဖြစ်စေတယ်ဆိုရင်အကျိုးရှိတယ်ဆိုရင်ဖြစ်ပေးပါမယ်အဲ့တော့ဒီမှာမိဘဥစ္စာတယောက်ကမြင်းမြန်တဲ့မိတဲ့ပုဂ္ဂိုလ်ကဆရာတော်တဲ့တပိတော့တခုသိချင်လို့ပါအဲ့ဒါကဘာလဲဆိုတော့ဥပုသ်တည်းတိလာဇောက်တိပြီးကြပြီဆိုလို့ရှိရင်ဘယ်အချိန်မှဥပုသ်ထွက်ပါတယ်ဗျာတဲ့တချို့ကပြောတယ်ဗျာဥပုပ်ထွက်တယ်ဆိုတာညာ7နာရီကျော်ရင်ဥပုပ်ထွက်ပြီဆိုလို့ရတာဥပုပ်စောင့်လို့ limit အချိန်ကုန်သွားပြီဆိုရင်ညာစားလို့ရမယ်ဆိုတဲ့ဘောအဲ့တော့သူကဥပုပ်စောင့်တာဥပုပ်ထွက်တာဘယ်အချိန်မှဥပုပ်ထွက်ပါတယ်လေတဲ့အဲ့ဒါကိုသူကမေးပါတယ်တချို့ကညာ7နာရီကျော်ရင်အာယုဥပုပ်ထွက်တယ်လို့ပြောတာဟုတ်ပါသလားတဲ့ဆိုတော့သကလုံးလုံးကိုသူရဲသိခင်တော်တဲ့ပြိတ္တပောက်တော်ကောင်များကိုပြောပြခြင်းပါတယ်ဥပုပ်ထွက်တယ်ဆိုတာနဲ့အာယုံတက်တယ်ဆိုတာနဲ့သကလုံးတွေကခက်ဆင်းနေပြပါတယ်ဒီလိုပါဥပုပ်ဆိုတာကပါဠိလိုဥပဝတ္ထဥဘောတ္ထဆိုတဲ့သကလုံးကဆင်းတက်လာတာပါဥပဆိုတာကတော့ဖယားပိစိကပုဒ်ရာယဟန္တာပေါ့သူတော်ကောင်းကြီးတွေကိုအားကြအတူယူ၍ဝတ္ထကျင့်သုံးနေထိုင်ခြင်းလို့ဆိုလိုပါတယ်ဥပဝတ္ထဆိုတာဖယားပိစိကပုဒ်ရာယဟန္တာပေါ့သူတော်ကောင်းကြီးတွေကိုအားကြပြီးတော့အတူယူပြီးတော့သူတို့လိုပဲငါတို့လည်းလိုက်ပြီးတော့အတူယူကျင့်တာဥပောတ္ထဥပုပ်လို့ခေါ်တာပါဘုရားပိစိကပုဒ်ရာယန္တာပေါင်းတော်ကောင်းကြီးတွေဟာဥပမာနေလွဲညစာနေခင်း7နာရီကျော်ရင်ညစာလုံးဝမစားတော့တလို့ငါတို့လည်းပဲညစာမစားတော့ပဲနဲ့ငါတို့နေမယ်ဆိုပြီးနေတာမျိုးပါဘုရားပိစိကပုဒ်ရာယန္တာပေါင်းရှင်သူတော်ကောင်းကြီးတို့ဒီပန်းပန်းရင်နန္ဒာလိန်ကြံချင်းကာချင်းသူဆိုချင်းဒီမုတ်ချင်းအစားရှိတဲ့ကိရိသာငါးပါးအာယုဂါဘကပကုန်တရားတွေပွားတယ်လေလို့မျိုးတွေမလွတ်တလို့ငါတို့လည်းပဲမလွတ်တော့ဘူးဆိုပြီးတော့မှအားကြအတူယူပြီးတော့လေ့ကျင့်တာကိုဥပဝတ္ထဥပုပ်လို့ခေါ်တာပါအဲ့တော့ဒီကဒီနေရာမှာသူကတော့ဥပဝတ္ထဥပုပ်ဆိုတဲ့ခါမှာဥပုပ်ပဲချိန်ထွက်လေဥပုပ်ထွက်တဲ့ချိန်မှာညစာပဲချိန်စားညံနောက်တနေ့မနေ့ပိုက်စားလို့ရင်ပဲချိန်စားစတင်စားမလဲလို့ဆိုတာကိုသိချင်တယ်ပုံရပါတယ်အဲ့တော့ပဲချိန်မှာဥပုပ်ထွက်တယ်လေဆိုတော့နေခင်း7နာရီည7နာရီကျော်ရင်ဥပုပ်ထွက်တာဟုတ်ပါသလားလို့မေးတာမဟုတ်ပါဘူးဦးဇင်းတို့လူလောကမှာတော့ဒီနေ့ကိုတာတတ်မှတ်တာကိုအဲညတကောင်ရန်ကျော်တဲ့တမိနစ်ကစတင်ပြီးတော့ Happy New Year New Year ဆိုပြီးတော့ဩကြပြီမဲ့ဦးဇင်းတို့ဘုရားဟောတာဝနာတော်မှာကြတော့အာယုံတက်ချိန်နဲ့တက်မှတ်ပါတယ်အာယုံတက်ချိန်နဲ့တက်မှတ်ပါနေခင်း7နာရီည7နာရီကျော်သွားလို့ဥပမာ7နာရီရဲ့10မိနစ်ရောက်သွားရင်နောက်တဲ့10မိနစ်နေကူးသွားတာမှန်ပြီမဲ့အာယုံတော့ဖြစ်မတက်သေးပါဘူးအာယုံတော့ရှင်းဥရီတောင်ထောင်းကနေပြီးတော့မှရောင်နေလေးတန်ပြီးပြို့လာတဲ့နီညိုရောင်အော်ရင်းပေါ်နေမော်ရောင်ပြို့ပြို့လေးပြို့လာတဲ့အလင်းရောင်လေးကိုအဲ့ဒါကိုအာယုံရောင်လို့ခေါ်ပါတယ်အာယုံကျင်းလို့အလင်းရောက်တယ်လင်းထိန်သွားတာတော့မဟုတ်သေးဘူးလင်းမလို့အရှိဥရီတောင်ထောင်းမှာ
တောင်ယွန်းကနေပြီးတော့မှရောင်လေးလေးစတန်းစားပြူလာတယ်အော်ရင်းရောင်လေးလိမ္မော်ရောင်လေးပြုတ်လာတွွတ်တက်လာတာအာယုန်တက်တယ်လို့ခေါ်ပါတယ်အဲ့ဒီအဲ့ဒီအာယုန်တက်တဲ့အချိန်ကြမှာဒါလည်းရင်ယာဝကာလိကလို့ခေါ်ရတဲ့ထမင်းဟင်းမုတ်ပဲတရေသာအစားရှိတဲ့အစာအာဟာရတွေကိုစားကောင်းပါတယ်အဲ့ဒီမှာမဟုတ်ပဲねညာဆက်လိုက်ကြော်တာနဲ့နောက်တရိပ်ကူကြီးဟေးဆိုချိန်လိုက်လို့ရှိရင်တော့ဝိကာလမောဇနာတိခါဘုံနဲ့ညှိပြီးတော့ဥပုပ်တပါးချိုးသွားနိုင်ပါတယ်ဆိုတာကိုပြောလို့ပါတယ်အဲ့တော့ဒါဆိုရင်ဆရာတော့အာယုဘယ်ရှိတတ်တာလဲလုံမေးတရားရှိတယ်အာယုကဦးဇင်းတို့ဗမာလိုတကူလာကဥပမာပေါ့၄နာရီအာယုတက်တဲ့လားရှိတယ်၄နာရီ7မိနစ်အာယုတက်တဲ့လားရှိတယ်၄နာရီ20ရှိတယ်၄နာရီ30ရှိတယ်၄နာရီ40ရှိတယ်50 9နာရီမှရှိတယ်9နာရီ10ရှိတယ်20ရှိတယ်30ရှိတယ်50 30ရှိတယ်အဲ့တော့ပြောချင်တာကတော့ပြန်ပြချိန်လုံးအပြင်တွတ်မဲ့ဆိုရင်တွတ်လို့လွယ်တာကတော့အများအတိအကျဆုံးနောက်အကျဆုံးအာရုံတက်တဲ့ချိန်ဟာမနေ့9နာရီပြည့်ပါလာတိုင်းလာတိုင်းပါဘုရားဒီပဲရှင်းလဲဟုတ်လားဘယ်လောက်ပြောနေကြသလို့9နာရီခွဲ9နာရီနဲ့မိနစ်30 9နာရီခွဲဘယ်လောက်ပြောနေတဲ့ဟာ3ပေါက်3ပေက4ပေတော့ဈာဝေးရလို့မသိဘူးလေအန်နေကိုအော်နေရတယ်ကဲထားတော့တကူလာပါဘလောက်အာယုံပဲချိန်အောင်တက်တယ်7မိနစ်4နာရီ30အောင်တက်တယ်4နာရီ40အောင်တက်တယ်4နာရီ45မိနစ်အောင်တက်တယ်4နာရီ50အောင်တက်တယ်5နာရီအောင်တက်တယ်5နာရီ7မိနစ်အောင်တက်တယ်5နာရီ20စုစုပေါင်းပေါင်းလိုက်လို့ရှိရင်တော့ချိန်တော့ဟာပြန်ပြ5နာရီနဲ့မိနစ်30ဟာနောက်ကြဆုံးအာယုံတက်တဲ့ချိန်ဖြစ်ပါတယ်။ဒါကြောင့်မလို့ဥပုသ်တရေသီလာစောက်တည်ထားကြတဲ့တရားရှင်ကြီးတို့တို့ပြိဋ္ဌာန်ပေါင်းသူတော်ကောင်းတို့ဒီနောက်တစ်နှစ်မနဲ့မနေ့စာစားခြင်းရင်9နိုင်ခွဲချိန်ကြီးစောင့်ပါ9နိုင်ခွဲကြော်ရင်ဥပုပ်ထွက်ပါပြီမနေ့စာရိတ်မဲ့စားလို့ရပါပြီဝိကာလဘောဓနာတိတ်ခါဘုံမသိမဲနဲ့10ပါးသီလ9ပါးသီလကိုလုံးကျုံစွာစောင့်တည်နိုင်ကြပါပြီဆိုတဲ့အကြောင်းကိုပြန်လည်ရှင်းပြအပ်ပါတယ်ဒါဆိုရင်ဘယ်ချိန်ဥပုပ်ထွက်တယ်လဲဘယ်ချိန်ဥပုပ်ဆောင်ရတဲ့ပုဂ္ဂိုလ်ဥပုပ်တဲ့နေရာဘယ်ချိန်မှာစားလို့ရမလဲဆိုတာလေးကိုနားလည်နိုင်လို့ထင်ပါတယ်နောက်တစ်ခုပြောပြမယ်ပြောပြပြီးဒီကနေ့ညပါလာရေးမေးပြီးကန္တာလေးကိုဒီကနေ့ညခိတက်ခဏပြန်ရင်သားပါမယ်နောက်တစ်ခုမေးတာကတော့မေးတဲ့လူကတော့ဘယ်လိုလဲဆိုတော့ဘကိုးတိုင်းအနောက်ချမ်းမြို့နယ်အနောက်ချမ်းမင်းလာမြို့နယ်မင်းတို့နေရာလေးမင်းလာမြို့နယ်တယောရွာကကိုအောင်ကိုဝဲမှာဗျာတဲ့တို့ကတော့တပြိတော့မိတ်လျှောက်ချင်တာကတော့ပရိသေတဲ့ခါမှာဘဲခါတာကိုရွတ်ပြီးတော့မှစိတ်ထားကအကောင်းဆုံးပါလေတဲ့ဘယ်လိုစိတ်ပြီးတော့မှဘဲခါတာကိုဘယ်လိုရွတ်ရင်ဘယ်လိုကောင်းလာပါလဲပြောပြပါတာတဲ့ဟုတ်ပြီနော်ပုံကြောဥစဉ်နေတယ်ပုံကြောကျောင်းသားတွေတိုင်းပဲပရိသတ်ကပရိတော်မရှိဘူးလားเนาะစိတ်ပရိမရှိဆိုဘုရားတက်ခိုးပေါ့ထုံးစံတိုင်းပေါ့အလကားပြည့်တဲ့ပရိသတ်တွေချိန်ပြီးစိတ်တွေလို့ဘာလို့အဲ့ကျက်တဲ့ခိုးပေါ့เนาะအဲ့တော့ပရိဆိုတာကပါဠိလိုရှင်းတော့ကဥစဉ်တို့ပရိဆိုတာစိတ်ပရိဆိုတာပရိကနှစ်မျိုးသုံးမျိုးရှိတယ်စိတ်ပရိတဲ့ချိန်ပရိတဲ့ဘုရားနေဟုတ်စိတ်ပရိတဲ့ချိန်ပရိတဲ့ဟုတ်အဲ့ပရိတဲ့ကြွားပရိတဲ့ပရိဘယ်နှမျိုးလဲလေးမျိုးတကယ်စိတ်တဲ့ပရိကစိတ်ပရိဟုတ်မလားလူရသူရတဲ့မှာမြင်အောင်ကောင်းတန်လေးလူမြင်တယ်လူမြင်နေတဲ့နေရာလေးမှာအိမ်ကလေးကောင်တိုင်ပါလေတန်လေးရပြီးတိုင်းလိုရပြီးတော့ပရိလေးချိန်ထားတယ်အဲ့ဒါအမြဲတမ်းချိန်ထားတာဖုံလာတက်နေတယ်ဂျွတ်တာတက်သွားတယ်ပရိကတော့မဲပြီးဆွေးသွားတယ်တခါမှမစိတ်နိုင်ရဘူးအဲ့လိုပရိမျိုးပါပရိလေးစိတ်တဲ့တကယ်စိတ်တဲ့စိတ်ပရိရဲ့ပြီးတော့ပါလေချိန်ယုံလေးပဲချိန်ထားတယ်ချိန်ပရိရဲ့ပြီးတော့ပါလေအိယာမိနာလေးမှာချပြီးပုံလာတဲ့အိကန္တိယတရေကြောင့်ပရိနိဗ္ဗာန်ချပြီးအဲ့ဒီကောင်ရှိတယ်ဟုတ်လားအဲ့လိုအဲ့ရပြီးနေချပြီးတော့အဲ့ဒီတာပရိလေးအဲ့ပရိရဲ့ရှုပ်ကြတော့ကြွားပရိဆိုရှိလူဆုံးဆုံးရှိပြီဆိုပရိလေးလက်မှတ်ပတ်ထားဟုတ်တို့ကပရိသမားပေါ့ဆိုလို့ရသူတော်ကောင်းပေါ့ရောက်ရောက်ဆုံးလေးဝထားပရိလေးပတ်ထားရင်သူတော်ကောင်းပေါ့ဟုတ်လားဟုတ်လားဟုတ်ငါတို့အဲ့လိုကြွားပရိရှိသေးတယ်ဘုန်းကြီးတို့ဘာကရွှေသားစစ်စစ်နဲ့ပရိလုပ်တယ်ဖုန်းကြီးတော်ကငွေသားစစ်စစ်နဲ့ပရိလို့ဆိုတဲ့ရွှေဖုန်းကြီးတွေကရွှေငွေတင်းကပတ်စံကြောင်းခိုင်းစားပေါ့လားကောင်းပါဘူးဒါပေမဲ့ပရိလို့ဆိုတာရွှေသားစစ်စစ်နဲ့ပရိလို့ထားတယ်အဲ့တော့ပရိစိတ်တိုင်းပရိစိတ်တိုင်းဘုရားကုံတော်ဘွားလို့ကုသိုလ်ရလားမရလားတော့ပြောရဘူးဘာကင်မိနေရွှေကိုကင်မိနေတယ်လို့ဖြစ်သွားတယ်ပေါ့ခေထားတော့အဲ့တော့စိတ်ပရိဆိုတာဘာလဲဆိုတော့ပါဠိလိုပြောပြမယ်စိတ်တံပုနာတိဝိသောတေတိအေတေနာတိစိတ်ပရိတဲ့စိတ်ပရိဆိုတာဘာလဲဆိုတော့စိတ်ကိုကိရိတာတွေကလည်းတယောဇဉ်တွေကလည်းစင်ကြဲသွားစေခြင်းရဲ့အကြောင်းတရားဖြစ်သောကြောင့်စိတ်ပရိလို့ခေါ်ပါတယ်။အဲတော့ဥပမာဘုရားကတော်ပြောတယ်အရဟံကိလေသာကိနောမူသောမြတ်စွာဘုရားအရဟံကိ
ီလေသာကိတော့ဘုရားမြတ်စွာဘုရားပရိသေလုံးချက်ဟုတ်တယ်နော်အရဟံကိလေသာကိတော့ဘုရားမြတ်စွာဘုရားပရိသေလုံးချက်လက်လာပါပေါ်ခြင်းနဲ့ကောင်းနေရတော့အရဟံလူနဲ့မြတ်တတ္တဝါလုံးလုံးကြီးဘုရားတို့ဘုရားတော်ဘုရားတော်မြတ်စွာဘုရားပရိသေလုံးချက်လူတွေသူတွေရှိမှအဟောကောင်းအပြောကောင်းလုပ်ခြင်းနဲ့ပုဂ္ဂိုလ်ကသူကတော်ကောင်းသောသကားကိုယ်တော်လည်းဆိုတော်မူသောမြတ်စွာဘုရားသူကတော်ကောင်းသောသကားကိုယ်တော်လည်းဆိုတော်မူသောမြတ်စွာဘုရားအပြောကောင်းခြင်းအဟောကောင်းခြင်းသူရဲ့သူချင်းမှာဟောပြောတယ်လူတွေကဘုကနေ့ဟုတ်ပါဘူးဟာမင်းတို့မကြခင်တမတ်သောကတမတ်သောကမနဲ့ခေါ်ပြီးခီးထားတော့ဟုတ်လားခီးမထားခြင်းလို့ရှိရင်လေဘေးတွေတန်းတွေရန်တွေဆွဲတွေအန္တရာယ်ကြီးခြင်းဟုတ်လားကြလားအန္တရာယ်ကြီးခြင်းနဲ့ခီးသွားခြင်းဟုတ်သူကတော်ကောင်းတော်ရောဟုတ်သူကတော့ကောင်းသောနိဗ္ဗာန်ကိုသာလေကြွားသွားတော်မူသောမြတ်စွာဘုရားဆိုပြီးကားတိုက်ပြီးတရားစုံးနဲ့မတည်ဘူး။ကားမောက်ပြီးတော့ကားမောက်ပြီးတော့တရားစုံးနဲ့သိရင်လား။ခိုင်းတော့လားအိတ်လိုက်သွားလိုက်။ဒီတစ်ခါလားအိတ်လိုက်သွားတယ်ဆိုတော့ဟမ်။သာဗနာပြာကြမှာပြန်မယ်ဆိုတာဖြစ်တာနော်။ဟုတ်လား။တရားဝဲရရိုးရိုးတရားဝဲမဟုတ်ဘဲနဲ့ဘုကနေ့။အတိပါအခိသာမတော်ခါလဲရှင်းတယ်ကွာဟာတမိဘတော်ဘာလို့တော့မအိတ်တော်လို့တော့ပြောသေးမှာပဲနော်တပြင်းအဲ့တော့ပြောသွားပါလေပရိပုလို့စိတ်မလဲဆိုစိတ်တံမှုနာတိဝိသောတိတိအိတ်တနာတိစိတ်ပရိစိတ်ကိုကိရိတာတွေတန်ရောင်းနေတဲ့ကနေပြီးတော့စင်ကြယ်သွားစေခြင်းရဲ့အကြောင်းတရားဖြစ်သောကြောင့်ဘာလို့ခေါ်လဲစိတ်ပရိဘယ်လိုစင်ကြယ်နေလဲအရဟံကိလေသာကင်းတော်မူသောမြတ်စွာဘုရားလို့ဆိုလိုက်ရင်အဲ့လိုဘုရားကုံတော်လေးပွားပြီးတော့စိတ်ကစိတ်နေတဲ့ချိန်မှာကျန်တဲ့ယူပါယုံတတာယုံခန္ဓာယုံယတာယုံဘုဒ္ဓဘာယုံအာယုံဘာဘာကာမဂုဏ်တရားတွေရဲ့ပုံမှာတွေ့တာမမောတယ်ဆိုတော့လောဘစိတ်တွေဒုရယကိုနာကြည့်ပါလေမုံကြီးမုံတိပါလေဆိုတော့ဒေါသစိတ်တွေဟုတ်တယ်နော်မနာလိုရစ်တဝဲတို့ချင်းဆိုတော့အိတ်တာမစ္စရိယစိတ်တွေဝေမနာနိုင်ဘူးကိုကဘုရားကုံတော်ပွားနေတာပေါ့လက်ကလည်းစိတ်နေရတယ်ကစက်ကလည်းရွတ်နေရတယ်စိတ်ကလည်းအာယုံပြုတ်နေရတယ်အဲ့ဒီချိန်မှာတခြားအာယုံတွေကခေါင်းထဲကိုရောက်မလာတဲ့အကြောင်းမလို့အဲ့ကိလေသာအပူတွေငြိမ်သွားစီတာကိုတနည်းငြိမ်သွားစီတာကိုပါဠိလိုတမထလို့ခေါ်ပါတယ်။အဲ့တမထကိလေသာတွေကိုဟိတကရမြတ်တဲ့ငါးမြတ်ငြိမ်သွားစီတယ်ငြိမ်တက်သွားစီတယ်တဘာဝကိုတမထဘာဝနာလို့ခေါ်ပါတယ်။အဲ့ဒီတမထဘာဝနာကိုဖြစ်ပေါ်စီတဲ့ကြောင့်ဒီပရိကိုစိတ်ပရိလို့ခေါ်တာ။ဟာ။ဒါတချို့ကကြတော့ဟာပရိဆိုတာဟိန္ဒူဝါဒကဆင်းသက်လာတာပါကွာ။ဟိန္ဒူတွေရဲ့ကျင့်တွေပါ။ဒါတွေကတန္တရတွေပါမန္တရတွေပါဘာပြပါလဲညာပြပါလဲဆိုပြီးတော့ပရိစိတ်တာမဟုတ်ပရိကုတ်တာဆိုပြီးတော့ပရိစိတ်တာကိုပြပြနေနေဝေဘံစောပလော်တီးတဲ့အဖွဲ့တွေလည်းရှိပါတယ်။တို့ကဥပဒနာမဥပဒနာစစ်စစ်ဟေးပတိသမားတွေကအလကားတွေပါကွာလို့ပြောတဲ့လူတွေရောရှင်ယဟန်တွေရောဘုန်းကြီးတွေရောရှိပါတယ်။ဒါကတော့သူတို့ဝါဒနဲ့သူတို့ပေါ့။ဟုတ်။ကိုမဲ့ထင်ဒုသာတူကောင်းမဲ့ထင်လို့တာလို့အဲ့တော့မမဒီရဲ့သာသနာတော်မှာနိဂငယ်ရဲ့ပြိကတ်သုံးပုံတက်ကြွတော်မူပြီးတော့ထုံးလို့ရှိရေလုံတော့တက်တော်မူရတဲ့ရဟန္တာကြီးတွေလို့ထင်ရကြောကြတော်မူရတဲ့ကြီးတော်ရှင်နေရီကြတော်ဘုရားကြီးဥညာနာရဲ့ဘက်ပုံကြည့်လိုက်ပါဗတိစိတ်ဟုတ်ပြီနော်ကြီးတော်ရှင်မင်းကိုတိပိတ္တကဆရာတော်ဘုရားကြီးဗရဏဝိသိတတာရာဘိဝတဗတိကိုလိုမရီလေးနဲ့ရောက်လျာရဲ့ရဲ့မှာအချိန်တိုင်းဗတိစိတ်တော်မူဟုတ်ပြီနော်အဲအခုကဘာမှာသာသနာပြုတဲ့နေမှာထင်ရှားတဲ့ဆရာကြီးဂုရုကြီးဥကိုအင်္ကာရဲ့ဆရာအနာဂတ်ဆရာတကြီးသူသည်ဗတိစိတ်ဗတိစိတ်ရဲ့ပုံနဲ့လည်းပေါ့အဲ့တော့ထေရှားကြောကြရတဲ့အရိယာလို့ပြောတော့ပြောကြတယ်ဆရာတော်သံဃာတော်သူတော်ကောင်းကြီးတွေတော့ပရိစိတ်ကြခဲ့ကြပါသေးတယ်ဆိုရင်ဒီဆရာတော်သူတော်ကောင်းကြီးတို့ဒီမကောင်းသောအကုသို့အလုပ်ကိုတော့လုပ်ခဲ့မယ်လို့မထင်ပါဘူးကောင်းလို့သာလျှင်ဟုတ်တယ်မလားတင်းတော်လို့သာလျှင်အကျိုးစီးပွားရှိလို့သာလျှင်ဆရာတော်ဘုရားကြီးတို့ဒီပရိစိတ်တော်မူခဲ့ရတယ်လို့သုံးသပ်ရတဲ့အတွက်ကြောင့်နော်လာနာသာလို့ညာလည်းပဲပရိစိတ်တာကိုကိုယ်ကိုယ်တိုင်ဝါသနာမပါလို့မစိတ်ချင်ရင်တော့နေပါပရိသေတဲ့ပုဂ္ဂိုလ်တွေပရိသေချင်းရဲ့အကြောင်းတရားတွေကိုပြပြခါကပပနဲ့နဲ့ပပနဲ့နဲ့ဝေဘာနာမျိုးတွေပြောဆိုတာမျိုးတွေကတော့မိမိရဲ့ရင်ထဲလောကထဲမှာတရားတရားအနေရလူတိတာပဲရှိတာပါဟုတ်ပြီဒါဆိုလို့ရှိရင်ကျေးဇူးတော်ရှင်မင်းကိုတိပိတကဆရာတော်ဘုရားကြီးကိုတခါတော့တခါတော့ကတခါကြီးတယောက်ကရှောက်တယ်ရှင်မရတဲ့ပတိစိတ်လို့ရှိရင်တဲ့ကုသိုလ်ရပါသလားမိခဲ့ဘူးလေစိတ်ကောင်းမစိတ်ကောင်းတဲ့အဲ့တော့မြို့တော်ပြည်ကဆရာတော်ဘုရားကြီးကပြောတယ်ပရိသေကောင်းပါတယ်တခါကြီးစိတ်ရင်ကုသိုလ်ရပါသလားခင်ဗျာရတယ်တခါကြီးဘလို့ရတယ်လဲခင်ဗျာတခါကြီးတဲ့ပရိသေတဲ့ခါကျတော့ပရိလေးကိုအရဟံကိလေသာကိနောဘုသောမြတ်စွာဘုရားတလို့
ဆိုတော့လာပြီနော်ဟုတ်ဆိုတော့အရဟံအာရဟံကိလေသာကင်းတော်မူသောမြတ်စွာဘုရားဒါလည်းဒီလိုဆိုအာရဟံကိလေသာကင်းတော်မူသောမြတ်စွာဘုရားရှင်းနေရလားအရဟံကိလေသာကင်းတော်မူသောမြတ်စွာဘုရားလို့ပြောလိုက်ပြီဆိုကြပါစို့ဟုတ်ပါဇက်ကဆိုတော့ဝစီကံကုသိုလ်ရတယ်ဟုတ်စိတ်ကလေးလေးလက်ကတလုံးချလိုက်တော့ကာယကံကုသိုလ်ရတယ်ဟုတ်တယ်မလားဟုတ်ပါဇက်ကရွတ်ဆိုရတဲ့အချိန်မှာလက်ကလှုပ်ရတဲ့အချိန်မှာစိတ်ကလည်းအာယုံဆက်ရအောင်လားဆက်ရအောင်ဆက်ရအောင်ဆက်လို့ရစိတ်လို့ရတာပေါ့အဲ့အချိန်မှာမနောကံကုသိုလ်ရတယ်တဲ့တခါကြီးပါဇက်ကရွတ်ဆိုတော့အရဟံအရဟံအရဟံကုန်တော့ဘွားတော့ဝစီကံကုသိုလ်ရတာပေါ့ကွယ်လက်ကလေးနဲ့ဗလီလေးတစ်လုံးစိတ်တော့ကာယကံကုသိုလ်ရတာပေါ့စိတ်သေးကအာယုံညွတ်ကန်းရတော့မနောကံကုသိုလ်ရတာပေါ့ကာယကံဝစီကံမနောကံကတ်သုံးပါတရားိုင်းနဲ့ရသေးတော့ဗလီအကုသိုလ်နည်းပြီးတော့ကုသိုလ်ကြီးပါလာပါတခါကြီးရဲ့လို့ပြောလိုက်တည်းဟုတ်လားအဲ့တော့ဗလီစိတ်တယ်မစိတ်သေးဘူးလားစိတ်သေးပါလားလက်ပြန်စာယူဗလီဝယ်မယ်ဟုတ်ဗလီကစိတ်ဖို့ပဲပြောနံပါတ်စာယူဗလီစိတ်မယ်လို့ငါတပည့်တွေကမပြောဘူးဟုတ်လားဗလီပါလောက်အောင်ဝယ်မယ်ဝယ်ရမှရှိရင်ကြည့်မယ်ဟုတ်ကဲ့ရှိတော့ကြည့်ပါလေနော်အဲ့တော့ကံသုံးပါးနဲ့ရသေးတယ်လို့ပြောပါတယ်အဲ့တော့သူကဒီအခုမေးတဲ့မေးပုစာပြဿနာဒီသဘောတိုင်းမျိုးနဲ့နောက်ချင်းမင်းလာမျိုးနဲ့တယောရွာကအောင်ကိုဝင်းကဘဲကားရာကိုရွတ်ပြီးတော့ပရိသတ်ရဲ့အကောင်းဆုံးလေလို့သူကမေးတာပါဟာအဲ့တော့ဘုရားကုံတော်တွေကိုပွားများတဲ့ခါကာလမှာဘဲကားရာကအကောင်းဆုံးလို့မရှိပါဘူးလက်ကားရောက်ရှိတယ်လက်မလက်ကလေးလက်ညိုးလက်ကလေးလက်တရွယ်လက်တန်းဘဲလက်ကကောင်းအကောင်းဆုံးလို့မဆိုလိုပါဘူးဟာအဲ့တော့ဘေဟာကဘသူနဲ့ပူကောင်းနေတာတယ်လို့တယောက်တယောက်ပြိုင်တာတွေစိုင်းတာတွေနှိုင်းတာတွေခိုင်းတာတွေလုပ်မဲ့အစားဟုတ်လားဘသူကဘသူကိုဘယ်လောက်ပန်ပိုးနိုင်တယ်လဲလို့ကြည့်တာဒါအင်္ဂလန်နိုင်ငံအောက်စ်ဖို့တက်ကတူအောက်စ်ဖို့ဆရာတော်ပေါက်ကတော်ဓမ္မတမီးရဲ့ဩဝါဒအမိကြပါဟုတ်အဲ့တော့တမရဘုရားကုံတော်ပွားတယ်အဲ့ဘုရားကုံတော်ပွားတာနဲ့ဝိပဿနာပွားတာနဲ့ဘုရားကပူပြီးကောင်းတယ်လေလို့မနိုင်ရဘူးဘုရားကုံတော်ပွားတာလည်းဘုရားကုံတော်ပွားတာတော့ကောင်းတယ်လို့ဝိပဿနာရှုမှတ်တာကလည်းဝိပဿနာရှုမှတ်တဲ့တဏီတဖို့အပြည့်ကောင်းလာပါပဲဒီလိုရှိတယ်တပ္ပရဘာဝနာပြည့်တယ်ဘုရားကုံတော်ပွားလာတဲ့တတိတမာရီပညာအားတွေဟာဝိပဿနာတရားပွားတဲ့အခါမှာကျေသူပြန်ပြုတယ်ဆိုလို့ရှိရင်ဝိပဿနာတရားပွားတာကတလားနဲ့တရားထုတ်အောင်မယ့်ကိစ္စဟာ9ရက်နဲ့လွယ်လွယ်ကူကူနဲ့ပြီးသွားတာပေါ့ဟုတ်တယ်မလားအဲပြောချင်တာကဒီတပ္ပရဘာဝနာလုပ်ထားတာဟာအလဟတ္တဘာဝမရှိဘူးဘာဝိပဿနာဘာဝနာပွားတဲ့အခါမှာတတိရီအားတွေတမာရီအားတွေပညာအားတွေကောင်းတဲ့အတွက်ကြောင့်ဒီဘက်ဝိပဿနာမှာဥပါဒိတရားပစ္စည်းနဲ့ကျေးဇူးပြုတဲ့အတွက်ကြောင့်လင်းလင်းမြန်မြန်ကြီးဇန်တရားမတရားကုတရားကိုရနိုင်တယ်။အဲ့တော့ဘုရားကုံတော်ပွားတဲ့အခါမှာလည်းဘေဂာရာကကောင်းတယ်လေဆိုတဲ့အခါမှာဘေဂာရာကမှပူကောင်းတယ်လို့မရှိပါဘူး။တစ်သလုံးမှာအရဟံတစ်လုံးပဲရွတ်ချင်တယ်ရွတ်။ရှင်းတော့ကတထေကြီးတယောက်ရှိတယ်ဥစဉ်နဲ့ဆင်းရဲလိုက်တာ။မင်းလေးမစိုးရင်ကြာပါဘုရားကြီးရဲ့တပည့်ဘုန်းကြီးလူတွေဥစဉ်လူတွေဆင်းရဲလိုက်တာ။ဝေပြာကြရတယ်ဘုန်းကြီးတွေကပြည့်ကျဘာမှမလုပ်တဲ့မကိန်းနဲ့ဆင်းလိုက်တာတတိလာလည်းကြောဝဝဲတတိလာလည်းပစိုးပြေတနာတော့ဟဲ့ကောင်ဘုရားကုံတော်ပွားစမ်းဟုတ်လားဟဲ့ကောင်ဘုရားကုံတော်ပွားစမ်းဆိုတော့တတိလာလည်းဘုရားကုံတော်မဆွဲနေတယ်ဘုရားကုံတော်မဆွဲဆရာဘုရားကြီးမွေးနေ့လာရပြီဆိုဆင်းရဲတော့လာစမ်းဆိုကောင်းဆိုပြီးဆွဲပြီးတော့ဆရာကြောကုံလက်ဝါးကြီးနဲ့ဖောက်လို့ရိုက်ချတယ်အဲ့မောင်စင်ဆိုတဲ့ကောင်လေးကဦးသိန်းလူကဘယ်လိုအော်လဲဆိုအမလေးရရတယ်ပေါ့လေတော်တော်ကောင်ဘုရားကုံကိုမဆွဲသေးဘူးနောက်တနေ့ရက်၃နေ့ရက်တော့မှဖောက်ရလဲတဲ့ခဲမှာအရဟံအော်တယ်အလန့်ပြီးတော့ဟုတ်လားလန့်ပြီးတော့အော်တယ်အရဟံဘုရားကအာမင်းဘုရားကုံတော်ဆွဲပြီပဲအဲ့ရဲ့နောက်ပိုင်းကစတင်ပြီးတော့သူ့ကိုအိန္ဒိယဘုဇောကြီးနေဝဲခဲမှာပြီးတော့ရေးသိမ်းတော့အိန္ဒိယကိုပြန်သွားရတဲ့ဟိန္ဒူကလားတထေးကြီးရောက်ပါဆက်သက်တယ်ကိုယ်တော်နေလေရာလေးကုန်လုံးခိတ္တခဏညာရိုးသားတဲ့ဘုန်းကြီးလူတွေဟဲဆိုပြီးအထားခဲ့ရတာလည်းဘုံနဲ့ပြန်မလာတော့လေဘယ်သူ့ကိုအပိုင်ပေးလိုက်လဲအဲ့ဒီမှာမရယာမျိုးမှာမန္တလေးငိုခုတ်တဲ့လမ်းမှာမရယာမျိုးမှာတထေးကြီးဦးစင်ဆိုပြီးတော့စိတ်တည်းရွှေတည်းမြည်တည်းဆန်သက်ပိုင်တဲ့တထေးကြီးဖြစ်ပါလေရောသူ့ရဲ့ဆန်သက်ကြီးရဲ့ပေါ့ပေါ့မရည်တာလေအရဟံဦးစင်ဘယ်လည်းပေါ့ပေါ့ခန်းပေါ့ပေါ့မရည်တာပေါ့အရဟံခန္ဒီအဲ့ဒါရင်းနာလေအရဟံကတော့ဆွဲလို့လားမဟုတ်ဘူးမိတော့ပါဆိုတော့အရဟံတော့မိပြီးနေတယ်ကောင်းတယ်အဲ့ရမိရောမလို့ရေးထားမှာဘဂဝါရှင်းနေဟဲ့ဘဂဝါကတော့မိပါဆိုလို့အဲ့တော့ဘုရားကတော့အရဟံကိုကြိုက်နေတဲ့ရင်အရဟံလို့တလုံးနဲ့ပဲရွပါတမတမုတ်ရောဆိုတဲ့ကောင်တော်ကိုကြိုက်တမတမုတ်ရောတလုံးနဲ့ရွပါတမုတ်တွေကိုကြိုက်တလုံးတမုတ်တွေပဲရွပါဟုတ်ပါ
ဟောမဆိုရင်တမုတ်ရဲ့အခေါက်ကို3သန်းနဲ့9သိန်းလောက်ထားတယ်။ဒါရေတွက်လို့ရတာပဲရှိရေတွက်လို့မရတာမပါသေးဘူး။ကြံတိုင်းအောင်ကျင်တယ်၊ဆောင်းတိုင်းပြောက်ကျင်တယ်၊လူတိုင်းတက်လို့ရလိုက်ကျင်တယ်၊ပြောတိုင်းပြီးကျင်တယ်၊တီးတိုင်းမြည်ကျင်တယ်။အိဆာတရားလူတရားကျင်တယ်ဆိုလို့ရှိရင်သူများကိုလွှမ်းမိုးကျင်တယ်ဆိုလို့ရှိရင်ကိုယ့်ရှင်မှာဆရဏကျင်နေနေရှိရတယ်။အဲ့ဆန္ဒကျင့်နေရနည်းနည်းလေးလုပ်ရင်နည်းနည်းလေးရတာပေါ့အများကြီးလုပ်ရင်အများကြီးရတော့အလုံးအလုံးအလုံးအကျော်လုပ်ရင်အလုံးကျော်ရတာအဲ့တော့ကိုကအခေါက်ရေပေါင်းသိန်းချီတန်းချီပြီးတော့ရွတ်နိုင်အောင်နှစ်ပေါင်းများကြီးရနိုင်မယ်တသက်လုံးကသားသာမရသာစီးပွားဆိုင်ပြီးဒီပါဇက်ကမကောင်းတဲ့စကားတွေပဲတသက်တရားလုံးကပြောလာတယ်ဒီပါဇက်ဒီဘဝမှာငါလူကြီးတုံးလေးငါဖျားကုံတော်ရုပ်မယ်လေလို့တွေးမကောင်းလားကောင်းပါရဲ့ဟုတ်တယ်နော်ဒီပါဇက်ကပြဆယ်ရက်ကြီးဘယ်လိုလုပ်သေးလဲ။အကုန်လုံးလုပ်ပြီးသား။ဖောင်ဒရိုက်ဖြည့်ပြီးသား။အင်္ဂလိပ်စာတွေကြက်နေတာ။ကြက်နေကြက်နေကြက်နေနေ။ဘီနင်းနေကြရတယ်။ဓာတ်တွေကြက်နေမယ်ဆိုငါကတံပုတ်တွေရုတ်နေကုလို့ရပါလက။ဟုတ်လား။တော်ပြီးွားလို့ဖောင်ဒရိုက်တွေကိုဖြည့်ပြီးတော့ဖြည့်တော့။ဆယ်ရက်ဖောင်ဒရိုက်ဖြည့်ကနေ3လ4လ4လက။ဟုတ်လို့ပါတော့ဖြည့်တော့။အဲ့တော့ပြောနေတာကတော့ကိုယ့်ရဲ့အာယုံညှုတ်ခိုင်းရညှုတ်ခိုင်းရညှုတ်ခိုင်းရရှိတယ်ပေါ့လေအဲ့တော့တံမုတ်တွေကိုနှစ်တည်းရင်တံမုတ်တွေရွတ်ပါအရဟံကုန်တော်ရွတ်တယ်အရဟံကုန်တော်ရွတ်တယ်ပါသူကတော်ကုန်တော်နှစ်တည်းကသူကတော်ရွတ်ပါဟေတုပစ္စည်းဟာအရမဏပစ္စည်းပဋ္ဌာန်းကိုကြိုက်ရင်ပဋ္ဌာန်းကိုရွတ်ပါတသက်လုံးမှာကိုယ်ကြိုက်တဲ့နှစ်တက်တဲ့ဂါရတော်တဘုတ်ဘုတ်ကိုဆွဲဆွဲမြင်းမြင်းအဲဲမှာဆွဲအောင်ရွတ်ဖတ်တဲ့ဆဲကုန်တော်ပွားပြီးတော့အနက်ကောအဋ္ဌေဘောအာယုံမှာတန်းပြီးတော့မှန်းပြီးတော့ပြုနိုင်တဲ့ပုံစံမျိုးဖြစ်အောင်ပွားပါဘုရားနာသတိဘာဝနာကနေသမထဘာဝနာတစ်စင်တက်ပြီးတော့ဉာဏ်စင်နေရိတ်ကျက်တဲ့ဒီပွားတော်မူပါလို့ပြောလို့ပါတယ်။ဒါကြောင့်မလို့ဘုဘတိုင်းအနောက်ချမ်းညွန်နဲ့မင်းလာရတယောရွာကကိုအောင်ကိုဝင်းနေတကွာအလုံးစုံတရားချင်းကိုတော်တော်စင်ပြိဿပေါင်းသူတော်ကောင်းတော်ဒီပရိကိုလည်းပဲစိတ်ပါ။တိရပင်ရင်မှာဝါရပင်ရောက်မှမရောက်နိုင်တော့လည်းပဲစိတ်ငြိယာကိုမစိုးလို့လုံးပါရရမယ်။ဘာဝနာရေးတာမနေတာညွန်ပါလေ။ထိုင်နေရင်လည်းထနေရင်လည်းလမ်းလျှောက်ရင်လည်းအရဟံကုန်ဒီနိုင်ဒဲဆိုတာတရှင်းတော်မဟုတ်လို့စိတ်အလိုစန္ဒမှာအလုံးကြည်ကြပွဲကိုကိုကိုရုံးရှာမျိုးသားများတို့ရဲ့ဖရာကုန်တော်လဲဆွဲမြဲဇေပွဲမိမိရော့ရော့ပော့စားတာပြီးပြီးတော့ဖရာကုန်တော်တွေကိုစိတ်ဟုတ်လားကုန်တော်ပရိလေးတွေကိုမှန်မှန်လေးမိမိရဲ့အလုံးသားမှာအော်ငါလူချစ်တုံးလေးဖရာကုံတော်ပွားမယ်ခွေးပြတော်တော့ပါအရဟံလို့ရွတ်လို့မရဘူးလေဟုတ်တယ်ဟုတ်လားတော့ပြတော်တော့ပါဟေတုပစ္စည်းရောဘုဒ္ဓိန်လို့ဩလို့ရတာမဟုတ်ဘူးလေကျွဲပြတော်တော့ပါတမုတ်ရင်ညွန့်လို့ဩလို့ရတာမဟုတ်ဘူးလေလူဘုရားမှာလူချစ်တုံးလေးမှာပဲဒီပါဇက်လေးကောင်းတော့ပါပါဇက်ကအဝဲနေကြတော့အပပပပပပအားတော်တဲ့ချိန်ကြတော့ပါအရဟံကုံတော်ရွတ်လို့မရဘူးပါဇက်ကိုတမုတ်တာပါဇက်လေးအားနေတော့မှာလူဝါလေးရောက်နေတော့မှာမညံပရင်ကကောင်းမသွားခင်လေးမှာဟုတ်လားတံပိုးထားပါလူဝါကိုရနေတဲ့ဘွားလေးကိုတံပိုးထားကိုရနေတဲ့ဘွားလေးကိုတံပိုးထားပြီးတော့တံပိုးရှိတဲ့လူလေးတွေကိုမသိခင်လှုပ်သွားနိုင်အောင်ကြိုးစားပါလို့ဒါလေးကိုပြောချင်ပါတယ်နံပါတ်3ကတော့နံပါတ်3ပု္ပ္ပာကဒီနေ့နံပါတ်1နဲ့တော်ပါပြီနံပါတ်3ပု္ပ္ပာနံပါတ်4ပု္ပ္ပာလေးပု္ပ္ပာကောင်းတဲ့နေ့တွေပြောပြရမယ်ရှင်မြားနဲ့တပြီတော့သိကျင်တာလေးတခုရှောက်ရှိပါတယ်အဲ့ဒါကတော့ဘာလဲဆိုတော့သူကတော်ငါးချက်ဂါရတော်ဟာဘယ်ကနေလာတဲ့ဂါရတော်ဘာလဲဖရားတဲ့နံပါတ်1သူကတော်ငါးချက်ဂါရကိုရုပ်ဖက်တဲ့ဆက်ပွားများမယ်ဆိုရင်ဗုဒ္ဓနတ်တိကပ္ပဒံဖြစ်နိုင်ပါသလားဖရားတဲ့နံပါတ်3သူကတော်ငါးချက်ဂါရရဲ့အနတ္တိပဲကိုသိကျင်ပါတယ်တဲ့ဒါနဲ့ပဲဟောရမယ်နောက်တစ်ခုအဲ့ဒါကဘာလဲဆိုတော့ရှင်မြားနဲ့တပြီတော့ကျောင်းဘုန်းကြီးဘုန်းကြီးကျောင်းတွေရဲ့ခြံဝင်းထဲမှာဖဏစည်းတာကပြည့်ဖြစ်လားမဖြစ်လားသိကျင်ပါတယ်ပုံမှန်ကတော့ကျောင်းတော်ဦးဘုန်းကြီးကျောင်းရဲ့မဟုတ်ဘဝရောက်လို့ရှိရင်ဖဏချွတ်တာပါပဲဗျာတဲ့အလွန်တရာနေပူပြင်းလောင်မြဲတဲ့အချိန်မှာကျောင်းဝင်းထဲကိုစူပေါင်းလိုပါပြီးသွားပြီဆိုရင်ဘုန်းကြီးကဖဏစည်းဝင်းပြုလို့စီးလို့ရပါတယ်ဆိုပြီးတော့စီးနေကြပါတယ်ဗျာတဲ့တပည့်တော်ကတော့စိတ်ထဲမှာတိတ်တော့မရဲပါဘူးတဲ့မရဲကြည့်သလားမကြည့်သလားသိကျင်ပါတယ်တဲ့အဲ့ဒါလေးလည်းနှမပြောပြမယ်နောက်တစ်ခုကနံပါတ်9ကပါလဲဆိုတော့တပည့်တော်ဆရာတော်တဲ့ရောက်ချင်တာတခုရှိတယ်အဲ့ဒါကတော့တဲ့အခုခေတ်ထဲမှာဆရာတော်တော်တော်များများကဘယ်မှာမင်းလည်းပါတယ်နော်ဒီဘောကမင်းလည်းပါတယ်ပါတယ်ဆရာတော်တော်တော်များများကနေဘက်ဒီမှာဆိုင်ကယ်တွေကားတွေကိုယ်တိုင်မောင်းနေနေရတာကိုတွေ့နေရတယ်ဗျာတဲ့ဘုရားဒီဆိုင်ကယ်ကိုယ်တိုင်မောင်းဘူးလားမောင်းပါဘူးမောင်းကိုယ်တိုင်မောင်းဘူးလားမောင်းပါဘူးမောင်းတယ်လားမောင်းတယ်ပါဆိုင်ကယ်မောင်းတယ်ပါအချောင်းကြီးပဲ
ကျိုးရလေးဘုံပြောစက်ကလေးစီးတော့စီးဘူးလားတော့ဟုတ်ပါစီးဘူးနောက်လာစီးကိုရနေမှာမဟုတ်လားဟုတ်ပါဩဘာမဟုတ်စက်ကလေးကိုရမောင်းတရားတွေ့နေရပါလေအဲ့ဒါတပိတော်ရဲ့အမြင်ပြောရရင်တော့ထုံးမုံတွေကိုယ်တိုင်မောင်းတာတဲ့ဆိုင်ဒကာဓမ္မတွေရဲ့ပြင်ဆောင်မှုနဲ့နောက်ကလိုက်စီးတာကပို့ပြီးတော့တင့်တော်မလားလို့ပါခင်ဗျာတဲ့ပြီးတော့အဲ့လိုမောင်းနေတာဟာဝီရိယနဲ့ညီမညီတိကျင်လို့ဖြည့်ကြားပြတော့မှာပါခင်ဗျာဆိုအညောင်းထောင်လဲအဲ့အကောင်တကောင်ကရှိသေးတယ်တပိတော်ကတော့ကြော်သူအောင်ပါခင်ဗျာတဲ့အဲ့ဒီကောင်ကမေခွန်းလည်းရှိပါတယ်နောက်တစ်ခုကရှင်မယားတဲ့တပိတော်ဒါတာဟုတ်ပါမကျွန်းကြီးလေးရောင်တင်းအကြောင်းကိုသိရင်ပါတယ်တဲ့အဲ့ဒီကျွန်းကြီးလေးရောင်ကကဘာတည်တည်၍တည်ရှိနေပါသေးသလားတဲ့ကိုကိုတိုင်းဒီနေ့တည်မလားနှစ်ဖက်တည်မလားတော့မသိတဲ့ကိစ္စကျွန်းကြီးတစ်လေးရောင်ကရှိရှိရှိတော့သူမရှိတော့ပါဖြစ်တယ်ရှိတော့ပါဖြစ်တယ်ဟုတ်တယ်နော်ဘာကျိုးမှမရှိတဲ့ပုံစံအလားမဲအဲ့လိုမှတွေ့မယ်နောက်နမကုပုဇာကရှင်မယားတဲ့တပိတော်မျိုးကတော့စောမျိုးနယ်ကဇေယျရုပ်ကစောသူမှပါပါရတဲ့တပိတော်မှတည်ထားတာကတာရု၃ကြိမ်ခေါ်ရတဲ့အခါမှာပထမတစ်ကြိမ်ကလက်ပြီ၆ထက်နဲ့မြမပြီ၂၀ကိုတာရုခေါ်တာပါတဲ့ဒုတိယတစ်ကြိမ်တာရုဆိုတာကတော့လူပြီကိုခေါ်တာပါတဲ့တတိယတစ်ကြိမ်တာရုဆိုတာအပယ်၄ဘုံကိုခေါ်တာလို့တည်ထားပါတယ်ခင်ဗျာတဲ့အဲ့ဒါမှန်ပါသလားတဲ့အသက်၅၂နှစ်ရှိပြီဒီစကားဒီလိုကြောက်ရတခါမှမကြဘူးသူ့ဘယ်ယူရမလဲပြောလိုက်တယ်မသိပါဘူးဘယ်ပါရတယ်ကတိကမှလည်းမပါဘူးအဲ့တော့ထူးဆန်းတဲ့လူကလည်းရှိသေးတယ်နောက်နံပါတ်7ပု္ပ္ပာပါ10ပု္ပ္ပာပါလေဆိုတော့ရှားတော်ဘုရားတဲ့တပိတော်စီရဲမှာမရှင်းလို့နေရရကြီးတဲ့တပိတော်မှာစာဖတ်ပြီးတိထားတာကတော့မြတ်စွာဘုရားသခင်ကိုယ်တော်မြတ်ဝါရင်းသုံးပါးတို့ကလည်းဘလောတော်ဝင်ကလည်းပြည့်တဲ့မေတော်မိနဲ့ကျေးဇူးဆက်ခဲ့တဲ့အခါမှာအမိရဲ့နှုတ်နှလုံးပေါ်လုံးကြည်တယ်လို့တပိတော်တိထားပါလေဘုရားတဲ့အခုတော့တဲ့ပြင်ပမှာရောလောကမှာရောတချို့ဆရာတော်တန်ခါတော်တွေဟောတဲ့တရားတွေစီမှာရင်းမှာရောဘုရားရှင်ကအမိနှုတ်နှလုံးပေါ်ပဲကြည်တယ်လို့ပြောတာလေဟောတာလေကြားလိုက်ရပါတယ်ဗျာတဲ့အဲ့ဒါတပိတော်ကမှားတာလားအဲ့ဒီဟောတဲ့ဘုန်းကြီးကမှားတာလားတဲ့အတိပါချင်းပါလေတဲ့အဲ့လိုလူမျိုးလည်းရှိသေးတယ်အဲတွေ့ရသေးရပေါ့နောက်တနေ့နေပေါ့လက်မှတ်တွေ့နေမတွေ့သဘက်ခါပါနော်အဲ့နံပါတ်7ပုံစံကတော့ပါလဲဆိုတော့ရှင်မယားတဲ့ကထိန်ခင်းရတယ်ဆိုလို့ရှိရင်ကထိန်ဆိုတာဟာအရေးမိဘနှစ်ပါးကိုတော့မှာပဲအရေးအမြတ်လေးတော့မပြောဆိုရဘူးလို့ကြားဥပါတယ်ဗျာတဲ့အဲ့ဒါမှန်ပါသလားတဲ့အဲ့ကနံပါတ်မိဘကိုပင်လိုချင်သောနဲ့ဂျိုတင်သဘောနဲ့မပြောအပ်ပေဆိုခေါက်ကငါကတိစားတော့ကျောင်းမှာဖတ်လိုက်အောင်မယ်မဖတ်ဘဲနဲ့မအိတ်နဲ့တော့အစားဆုံးတစ်ခေါက်တော့ဖတ်လိုက်အောင်မမသိတော့သိတာမရှိဘူးတော့ဝိဇ္ဇာငတုံးပြီးတော့မိဘကိုပင်လိုချင်သောနဲ့ဂျိုတင်ပြော၍မပြောအပ်ပေအမေကျောင်းမှာတင်ကတိမရှိသေးဘူးညမေတော်ကြီးကတိခင်းတော့အဖေဖခင်မေတော်ကြီးကျောင်းမှာဒီညဒီနေ့ကတိမရသေးလို့ကတိလေးခင်းသမ်းပါဗျာလို့အမေဖေကတော့မပြောကောင်းဘူးလေအဲ့ဒါဟုတ်ပါသလားဟုတ်ပါလေအဲ့ဒီရတော့အဲ့ဒါဗျာလေဒီနေ့တော့ကျောင်းတိုင်ဆရာတော်တွေကိုယ်တိုင်ဘုကကတိန်သင်ခန်းနေဘူးကိုယ်တိုင်ဝယ်ပြီးတော့ကိုယ်တိုင်လုပ်နေကြတာတွေ့ရတာအဲ့ဒါကတိန်မြောက်ပါသလားတဲ့အဲ့လိုအချုံနဲ့မြောက်တဲ့ဘောင်ရှိသေးတယ်အဲ့ဒါဟောတန်ဖန်းနာပြီးဘုဘောကတော့ကတိန်မမြောက်ဘူးလို့ပြောရင်တွေ့လားကိုယ်ဝယ်ရဆရာတော်ကပြောနေပြီကိုတော်တို့ကတိန်မမြောက်ဘူးတဲ့လို့ဘုဘုံကြီးနဲ့ငါတို့ရတိုက်ပါဒီကောင်ဒီကောင်အဲ့နော်အဲ့ကဘယ်သူပါလဲဆိုတော့ဒီရေမြို့နယ်ကလမူကြီးကြီးရွာကဦးတန်းထေးအောင်ပါဗျာတဲ့ဘယ်လိုပြောလဲတွေ့ဦးမယ်တွေ့ဦးမယ်တွေ့ပဲတွေ့ပဲနော်နော်နမဇတိပု္ပ္ပာကပါလဲဆိုတော့တပိတော့ရိုသေလေးမြတ်စွာရောက်သားပါတယ်ဗျာတပိတော့မှာကတော့ကျောင်းဆရာမတစ်ယောက်ပါတဲ့တပိတော့တာဝန်ကျတဲ့ကျောင်းမှာကိုရင်လေးတွေလည်းစာသင်ပြရတာရှိပါတယ်ဗျာတဲ့ကိုရင်လေးတွေအပြစ်လုပ်တဲ့အခါမှာအပြစ်ပေးမိတာလည်းရှိပါလေဆရာမကတော့အယိတ်ကျမ်းပုံရတယ်စလာတဲ့ကိုဆရာမနည်းနည်းကိုရင်လေးတွေပြပြပါလေငရဲကြီးမှလည်းကြောက်မိပါတယ်ဗျာတဲ့အဲ့ဒါတပိတော့ကိုရင်ကလေးတွေကိုဆရာဆရာမတွေအနေနဲ့ရိုက်တာကအပြစ်ပေးတာတွေပြုတင်သလားမပြုတင်သလားတိကျပါတယ်ခင်ဗျာတပိတော်ကတော့တက်ကုန်းမျိုးကကြောက်စီရမှာဒေါ်ရွှေကြီးပါခင်ဗျာတဲ့ရိုက်တယ်ပါတယ်ဒီကမာကြီးတပည့်ကတပည့်ပဲဆရာကဆရာပဲလို့လားပြောပြောက်ပြောလိုက်ရင်လေသူကကိုရင်လေးကိုကိုဘွေရဘုန်းကြီးကပြောလို့ရိုက်ရတာဆိုပြီးငါတိုင်ခံလာပြီးသူကရိုက်မှာအကောင်မပြည်လားမရိုက်ပါနဲ့ဆိုလို့ရှိရင်လည်းပဲဘုန်းကြီးကြောင့်ပါဘာကကြောင့်ပါစာသင်တာကိုရင်လေးမရိုက်လို့ဘယ်လိုသွားစားသွားထားမလို့ဆိုလုံးမအကောင်ကပြည်လားအဲ့ဒါဘယ်လိုဖြေရမလဲဆိုတာသင်ကကြံပေးကြအောင်နော်ဟုတ်လားကိုယ်လေးတွေကိုဘလောက်ရိုက်ထားခဲ့တယ်မသိပါဘူးခုကျမှကြောက်ရေးကျမှကြောက်နေတာပြီးတော့ကိုယ်လေးတွေကိုရိုက်တာရိုက်တင်လားမရိုက်တင်လားဆိုတော့အဲ့ဒါဖြေပေးပါဦးခင်ဗျာဆိုတော့မေးခွန်းတွေလည်းရှိတယ်တခြားတခြားသောမေးခွန်းတွေလည်းရှိပါတယ်အဲ့လိုလောကကြီးမှာတကယ်လိုအပ်ပြီးတော့ပစ္စုပန်မှာတကယ်ကိုယ်တကယ်ကြုံတွေ့နေရတဲ့အခက်အခဲတွေအမေပု္ပ္ပာပြဿနာတွေရှိတယ်ဆိုလို့ရှိရင်တကယ်မိမိဘဝမှာရောအများကောင်းရိုးရောလိုအပ်တယ်လို့ယူဆရင်မေးကြပါဘာမှအထိပယ်မရှိတဲ့
နှစ်သာရမရှိတယ်တိလို့လဲဘာမှအကျိုးမရှိတယ်ကဘာကြီးကိုဘယ်ရစားတာလဲကြောက်ကိုဘယ်ရစားတာလဲကျမကိုဘယ်ရစားတာလဲလူကိုလူရောဖန်ဆင်းတာလဲယောက်ျားအရင်မွေးတာလားမိန်းမအရင်မွေးတာလားအာရှုပ်ချက်ခတ်ပြီးဝတ်ပေါက်နေတယ်အဲ့လိုလောကစိတ်တာလို့ခေါ်ရလောကအကြောင်းကြီးကိုအဲ့လိုအကြောင်းအရာတွေကိုတော့မမေ့ပါနဲ့လို့တိတ်ပြီးတော့အချိန်ကြီးအားနေကိုယ့်ဘာသာကိုအင်တာနက်မှာဝီကီပီးဒီးယားမှာရှားလိုက်ပါမဲ့ပါလေလို့ဟုတ်ပြီနော်အဲ့တော့အားလုံးတရားချင်းကတော်တယ်ပြိဿပေါင်းသူတော်ကောင်းတို့ဒီကနေ့မေပုတ်စာပြဿနာတစ်ခုဖြေပြခဲ့လို့ပြီးပါပြီနံပါတ်1ကတော့ဥပုပ်ပဲချိန်ထွက်ပါတလေနောက်တစ်နေ့မနေ့အာယုန်တက်မနေ့9နာရီခွဲရဲ့နောက်ပိုင်းအာယုန်တက်ပါလေည7နာရီကျော်ရင်အာယုန်တက်တယ်စားကောင်းတယ်ဆိုတာဟုတ်ပါသလားမဟုတ်ပါဘူးည7နာရီကျော်ရင်လည်းမစားကောင်းပါဘူးဥပုပ်ထွက်လည်းမထွက်သေးပါဘူးဥပုပ်ကျိုးနိုင်ပါလေနောက်တစ်ခုဘဲခါရာရွတ်ပြီးတော့ပရိသေရင်ကောင်းပါတလေဘဲခါရာကိုပဲရွတ်ရွတ်ကြိုက်တဲ့ခါတာကိုရွတ်ပြီးတော့ပရိသေရင်ကောင်းပါတယ်ဘုရားကုံတော်တရားကုံတော်တန်ခတ်ကုံတော်ဘဲကုံတော်မဆိုအာယုံပြုပြီးတော့ညွတ်ကိုင်းပြီးတော့အဲ့ဒီပါဠိနဲ့အနေနဲ့တွဲပြီးတော့ရွတ်ပြီးတော့မှပရိသေရာအကောင်းဆုံးမှာဘာမှမလုပ်တာနဲ့စာရင်တခုခုလုပ်တာကောင်းပါတယ်ဒီနေ့တလံပကံပဲရွေ့မနေဆိုတဲ့စကားတိုင်းပဲဒီနေ့နည်းနည်းကုသိုလ်ရရရရောင်းကုသိုလ်တရားပေါင်းဖို့တော့ဘုရားကုံတော်လေးပွားပြီးဘုံတော်ပရိသေဆဲပြီးတော့ဒီတားလေးပို့ပြီးတော့ပဋ္ဌာန်းလေးရော့ပြီးတော့ကိုဘွားကမတည်သေးခင်မှာကိုယ်ခန္ဓာကိုယ်ကိုယ်အယိုးကိုယ်တည်နေနိုင်တော့မှာကုသိုလ်ကောင်းကိုညာများရေးလို့ကြပါလို့တိုက်တွန်းလို့ဆိုရင်လည်းဒီကနေ့ညထွေရလေးပါဓမ္မသဘင်ပေါ့ထွေရလေးပါဓမ္မသဘင်ဘာသာရေးအမေပု္ပ္ပာပြဿနာဓမ္မသဘင်လို့မှတ်ထားပါနော်ဘာသာရေးအမေဖြစ်ဓမ္မသဘင်ဒီကနေ့ညဒီမနေ့ဒီကောကဘာဆုံးသက်ပါပြီနောက်နေ့ကျတော့နေကိမအာရင်နေကိမလုပ်ပေးမယ်ညနေပဲအားရညနေပဲလုပ်ပေးမယ်ကြည့်တယ်လို့ရှိရှိမရှိရှိအားရလို့အားရချိန်မှာကြည့်ကြပါစေ။ဟုတ်ပြီနော်။ည7နာရီတိုင်းရလို့တတ်မှတ်မနေပဲနဲ့အစီအမေတဲ့ချိန်ကိုပြောကြတာပေါ့။အဲဒါအားလုံးတော့တရားချင်းကိုတော်တော်သိပရိသတ်ပေါင်းတော်တော်များနှုတ်ဆက်ပါတယ်။ကိုစိတ်နဲ့ပြချမ်းမှချမ်းသာဘေးရန်ကွာ၍သာသနာပြုနိုင်ကြပါစေဗျာ။